မင်္ဂလာပါရှင်ယနေ့ကျမဖျက်ပြီးမဲ့ဝိထုလေးကတော့ဆရာတင့်တဲ့ဘာသာပြန်ထားတဲ့မူရင်းစာရေးဆရာမစစ်ရီကေဆမ်နာရဲ့ဖင်ခီးဆိုတဲ့ဝိထုလေးရဲ့အပိုင်း30ကိုဆက်လက်ဖျက်ပြေးသွားမှာပဲဖြစ်ပါလေရှင်အားပေးနားဆင်ကြပါဦးရှင်ဒေါက်တာဂီဤသို့မှားသားသွားသည်မှာအနည်းငယ်စမ်းပါသည်ကျမတို့တူနာပြုဆရာမများအဖို့မှလူနာပြုစုရာတွင်ဂရုဏာစိတ်တပုံတစ်ကောင်းကြီးပင်ရင်ခံ၍ပြုစုကြရတော်လေလူနာပေါင်း16,000တို့ကိုလက်မအားအောင်ပြုစုကြရသည်၌အဘယ်လူနာကိုမျဂရုဏာပို့တီးကြပို့ထား၍ပို့၍မထားနိုင်ကြပါအားလုံးတန်းတူပြုစုမှပင်အရှင်ရနိုင်ကြပါသည်မိဘဆွေမျိုးကိုတသမိကပြုစုတယ်လို့တလျှော့တမော့လူနာကိုအလိုလိုက်နေရပါကလူနာတိုင်းကိုထိုက်တင်သလားဂယုဓမစိုက်ရန်အရှင်ရနိုင်မည်မဟုတ်ပါထို့အကြောင်းကိုဒေါက်တာဂရီတိပါလျက်နှင့်မှားကြသွားသည်မှာကအကြောင်းနှစ်ရက်ကြောင့်ပြန်ဟန်တူပါသည်ပထမအကြောင်းမှာမစ္စအေမီကိုပြုစုရာတွင်ကျမပြုစုရပုံမှာဆေးဟွန်လူနာဆောင်တွင်ပြုစုရသည်မဟုတ်မူ၍သူ့အိမ်တွင်တည်တံ့ဖြစ်နေသောကြောင့်လူနာကိုပို၍အချိန်ပေးကာဂယုဆိုင်နိုင်သဖြင့်လူနာပေါ်တွင်အလိုလိုက်မီမိုကိုစိုးရင်ဟန်တူပါ၏သို့စိုးရင်ဟန်ရှိသည်ကပင်မစ္စအေမီ၏နာတာရှိဝေဒနာမှာရှေ့သို့အနှင်းငယ်တိုးလာသဖြင့်Green Nine စေခခဖြစ်ဟန်တားရခြင်းကိုဖော်ပြနေပါသည်။နောက်အကြောင်းတစ်ခုမှာကမစ္စအီမီ၏ငိုစိတ်ပင်ဖြစ်ပါလိမ့်မည်။မစ္စအီမီကဲ့သို့သောကပ်ပလီကြီးကျွန်အခိုင်းစီများကိုအာနာတီခိုင်းစီကနိုင်တဲ့ကလူအပေါ်စီးယူ၍အမြဲဆက်ဆံလာခဲ့သူတို့သဘာဝအတိုင်းကျမအားပြုစုနေသည့်ဆရာမအဖြစ်မဟုတ်ပဲသူ့အစီအပါသဖွယ်ဆက်ဆံပြီးလည်းရင်သေးတိုက်ပေမဲ့တောက်ရှင်မတောက်သောအရှိမျိုးကိုမရောက်စေရန်ဒေါက်တာဂရီးယသတိပေးခဲ့ဟန်တူပါသည်ပန်းရောင်ကျမအခန်းထဲသို့ပြန်၍မျက်နှာမူလိုက်မိသည်တွင်မစ္စအီမီသည်ရင်ဘတ်ပေါ်တွင်လက်နှစ်ဖက်ရပ်တင်ခြင်းကျမကိုစိမ့်စိမ့်ကြီးအကဲသက်ခတ်တယ်လို့ကြည်ရကခေါ်လိုက်ပြန်ပါသည်ကျမလည်းသူ့အနားသို့ကပ်သွားရာကမစ္စအီမီကညီအိတ်ခဲရသေးလားရဲ့လားဟုမေးလိုက်ပါသည်သူမေးကိုကျမစိတ်တွင်အနှင်းငယ်ဆန်းသွားရင်ကမအိတ်ခဲရပါဘူးမစ္စအီမီကျမတိတ်မအိတ်ရှင်ပါဘူးဟုပြန်၍ဖြေလိုက်သည်တွင်မစ္စအီမီကအေးအဲ့ဒီလိုကြက်ကြက်လို့ညီတို့အရွယ်မာရုံးရှာရုံးကတော့ဘဲတိအုံးမလဲပေါ့ငါလေငငယ်ကဆိုရင်တညလုံးမအိတ်ဖဲကောက်ပွဲမှာကမှကနောက်တနေ့ရေကူးသွားနဲ့ဘယ်အိတ်ရှင်မလဲဟောအခုတော့ဒီတန်တွေစုပြီးကင်နီဒါလားမှမသိညီမအိတ်ရင်တနေ့နေ့လဲလိမ့်မယ်ငါကလည်းဘယ်တော့မှဒီဝိကကျွမင်မမသိနဲ့ဟောဟိုကလဲထိုင်မှာခဏမေးလိုက်ပါလားညီမြက်ကွင်းဒီနင်းနေညူတယ်လို့ပဲညီကနာအိတ်လိုက်ဖို့ကောင်းတယ်ဟုပြောလိုက်ရာကျမဤစိတ်တွင်ပို၍လှုပ်လှုပ်ရှားရှားဖြစ်သွားရပါ၏မစ္စအီမီကိုကျမရုံမုံးကြီးဖြစ်ခဲ့သည်ကမှန်ပါ၏ကပ်ပလီဆိုလျှင်လူမထင်သောစိတ်မျိုးမွေးချောင်းကိုလည်းသိပါသည်သို့သောယခုကဲ့သို့ကျမအတွက်ပူပန်သလိုပြောနေပုံမှာကအံ့အားသင့်စရာတစ်ခုဖြစ်နေပါသည်ထို့အပြင်ငါကလည်းဘယ်တော့မှဒီဝက်ကကျွတ်မင်မမသိနှင့်ဟူသောစကားလုံးများမှာကျမအားဝန်နေတလူလူဘာလူလူဖြစ်သွားစီပါသည်ထို့ကြောင့်မစ္စအီမီကရှော့ပြုံးပြုံး၍ကြည့်မိကကိစ္စမရှိပါဘူးမစ္စအီမီဒီလိုအိပ်ပျက်တာတွေတော့ကျမစီးုံကလေးကယူလာခဲ့ပါပြီပြီးတော့ညကမစ္စအီမီအိပ်ပျော်နေတော့မှကျမလည်းမှီလိုက်ရပါသေးတယ်ဟုပြောလိုက်ရပါ၏ဤတွင်မစ္စအီမီကအေးပါတော့မအိပ်ရှင်လည်းပြီးတာပါပဲကျုံမှာညီတို့မြေအဖွားပဲအာကူနေရတော့မတော်တဆညီပါလဲရင်တောင်မင်းမြောက်မင်းမကေဖြစ်မှာစိုးလို့ပါဟုခက်ငော့ငော့ပြောလိုက်ပါသည်သူငော့တန်ကိုကျမစိတ်မဆိုးပါဤသို့စိတ်နှခိုတန်၍မန်မာနအဆွေမရှသောမစ္စအီမီကမမျိုးရုံးမှဆင်းသက်ပါလာသော
ထိုတင်းမှခတ်ထန်သောမမာနစိတ်ကိုသာဖယ်၍ကြည့်လိုက်မည်ဆိုပါလျှင်တကယ့်အထူးကျန်တွေ့ရမယ့်နာတာချေအဖွားကြီးသာဖြစ်နေသည်ကိုကျမတွေ့မိပါ၏ဖဖမမာစင်ကသူကိုယ်တိုင်ကိုပြီးရင်ပြီးပြုစုခဲ့သောကိစ္စနှင့်တကားကျမညာလုံးပေါက်ပင်ပန်းခဲ့သည်ကိုစကားတမ်းမှကြောကြောရှိစီကမူကိုချင်းစာတရားစိတ်ရင်းကမပြတ်ဖဲသွား၍အိတ်ခိုင်းနေခြင်းတို့မှာအနည်းငယ်အမုန်းပြေစရာအကွက်ဖြစ်နေပါတော့သည်ပြီးတော့လေညီတို့မြေဖွားကိုပဲအခုနေရတော့ဟူသောစကလုံးကလေးကလည်းမစ်အေမီဤတနာစပွဲအဖြစ်ကိုလှေခဏဖော်ပြလိုက်ခြင်းနဲ့တူနေပါသည်နာယီကိုကြည့်လိုက်သည်၌စေးတိုက်ရန်အချိန်ကျနေပြီဖြစ်သည်ဖြင့်ကျမလည်းမစ်အေမီအိယာဘေးမှခွာခဲ့ပြီးလျင်စီးများကိုအသင့်ပြင်ကလင်ကန်းလင်ပန်းငယ်နှင့်ယူခဲ့ပြီးကဲမစ်အေမီစေးတော့ဖို့အချိန်တန်နေပြီဒီစီးကလေးတောက်လိုက်ပါအောင်ဟုပြောလိုက်ရပါ၏ဘာလဲကွီးနိုင်လားနနကနီတူမေးလိုက်ပြန်သဖြင့်ကျမမှာမစ်အေမီစေးကြောက်တပ်ပုံကိုပြောမိပြန်ကမပါပါဘူးမစ်အေမီရဲ့အာတူစီပါရှူရှူမူမီကလေးရဲ့ဟုပြောရပြန်ပါသည်သို့တော်ယခုစီမှာကွီးနိုင်တတော်များများပါသောဆေးအမေသည်ဖြစ်ပါသည်ဆေးခွက်ကိုမောရှာပြီးတည်နိုင်မူမစ်အေမီ၏မျက်နှာမှာရှုံရှုံမဲ့မဲ့ကြီးဖြစ်သွားမိနောက်ရေကိုဂမန်းကဒန်းဆင်းတော့ရာကခွေးမကလေးငါ့ကိုလိန်နေဖင်းခါလိုက်တာဟုကျမအားစေပါတော့သည်ဤတွင်လဲကျမပြုံးရည်သာနေမိပြန်ပါ၏သူကျမအားဆဲလိုက်သောခွေးမကလေးဟူသောအတုံးတွင်ကျမအားထိခိုက်နစ်နာစီလိုသောအရေးငွေမပါသည်ကိုကျမနားလေလိုက်သဖြင့်ကျမမနာအားပါသူစိတ်ခရံသည်ကမှန်ပါသည်သို့သောဤသို့နိနိကကက်ပြုစုရသည်တွင်မူမစ်အေမီအတွင်စိတ်မှရုပ်မှညဉ့်ညမ်းစိတ်မရှိပဲအပေါ်လွာရင်သာမာနကြစ်စုံနေတတ်သည်ကိုအကဲခက်မိစပြုလာရပါ၏။ကိုင်းတော်တကယ်ရီးစားနဲ့တွေ့တယ်လို့ပြုံးစီပြုံးစီမလုံနေစမ်းပါနဲ့။တွားကော်ပြီးဖြော်စီစမ်းပါ။တွီးခါလိုက်တာ။မစ်အေမီသည်ကျမပြုံးနေမိသည်ကိုပင်ထင်၍ကြိမ်းမောင်းပြန်မာတော့သည်။ကော်ဖီနဲ့မဖြစ်ဘူးမစ်အေမီ။ညကြရင်အိတ်လို့မရပဲဖြစ်နေလိမ့်မယ်နှုတ်တော့ပါလိုက်ရင်နော်ဆီယမညင်အတိုင်းကျမကရှော့ရှော့မော့မော့ပြောလိုက်သည်ကိုမစ်အီမီကတေတောက်စကားများတဲ့ဟာမကလေးကိုသွားကာဖီဖြော်ယူခဲ့ဟုဒေါနစ်ငေါက်လိုက်ပါသည်ဆေးလီမန်းကိုလှည့်ယူထားရင်ကျမလည်းသူမမြင်အောင်ပြုံးနေရကမိဖို့သူစင်းကကော်ဖီဖြော်ရယူခဲ့ရပါသည်သို့တော့ကော်ဖီကနင်းနေနွားနို့အများကြီးထည့်၍ဖြိုခဲ့ပါသည်ကော်ဖီတောက်လိုက်ရသောအခါမှမစ်အီမီမှာကြည်နက်သွားပုံရပါသည်မမာနကြီးသူတို့မှသူတို့အလိုကလေးကိုဒဇွန်းဒဆလိုက်ပေးလိုက်လျင်ငြိမ်ကျသွားစမင်းဖြစ်ပါသည်ကျမစိတ်၌မစ်အီမီကနွယ်စိုးလူနာကြီးဟုပင်ထင်စပြုမိပါတော့သည်တနေ့တနေ့နေ့တရွေ့ရွေ့ရက်တွေကုန်လာခဲ့သည်မှာရက်သက်တစ်ပတ်မြပင်ရှိလာခဲ့ပါပြီတော်မီစီကလည်းဤစဉ်စာရေးပါသည်ကျမလည်းဤစဉ်နှင့်အမျှအစာပြန်ရပါသည်တော်မီဤစာများတွင်မစ်အေမီနေသာထိုင်သာရှိလျင်ပြန်လာခဲ့ဖို့ကိုအမည်နပုနစာတိုက်သောစာပိုက်တွင်အမည်ပါ၍နေရာကျမမှလည်းတော်မီစီတို့ပြင်ကျင်လာပါ၏သို့သောတော်မီအားကျမ၏ကပ်လီစာရီကိုအမြဲတမ်းသတိပေးလျက်ခေါင်းအေးအေးနှင့်စဉ်းစားရန်ကိုသာအထက်ထက်မှားကြနေပြီပါ၏ထိုအမှားများကိုပြန်ကြရာတွင်တော်မီ၏စာများမှာမူမပြတ်ကြပါဒီအသားရောင်ခွဲတဲ့စနစ်ကိုကိုမယုံပါဘူးပဲ့ရဲ့ကိုဟာဆရာဝန်ပါအသားဖြူတဲ့လူကိုခွေးစိတ်ကြည့်ရင်လေဒီအသေးနှလုံးဒီကြက်ွက်တွေပဲတွေ့ရတယ်အသားမဲတဲ့လူကိုခွေးပြီးကြည့်ပြန်တော့လေဒီအသေးနှလုံးဒီနှလုံးဒီကြက်ွက်တွေကိုပဲတွေ့ရတယ်ခို့အဖို့မှာလူဟာလူပါပဲကွယ်အသားရောင်ကွဲပြီမဲ့ဘာမှမထူးကြပါဘူးပြီးတော့လေပတ်ဟာအသားဖြူဖြူကလေးမှုဘယ်သူကကပလီရဲလို့ဆွဆဲနိုင်တာမှတ်လို့ပဲကွယ်ပတ်တူမြူကလေးကအကြောင်းကိုဘယ်သူသိလိုက်တာမှတ်လို့
Biro, but Cornella Teluchin. Baha, Cosanide Pine, Mrs. Thomas Harrison Piaro Mago, Tari Drivi Mapuni Vanegue, Nimian da Piangebaro. Ito laying, Tommy E. The teacher, Time yet at the no shema, needy yaddy, you shall like it dolly, Toto Galimia, Yang Digo Madria. Jama ah. อาตาพิวมากลีหูทิ้งสิงห์อาตายมีชิคิมเนนูมีเนนูเลียชินีดีกูตียาบายดูโตเยตระเบมยานีจะมาไม่ส่งเพียงไหนดีจะมาอัตราตาพิบิมูจะมามีตัวโตโตข้ากูนางจะมาตุยลูกาตุยสีมาตุยมีกาลาอัตรีนายโตมีอีจิงเวนเดนายโตมีมีดีมาบายดูโตอีอาตายังกิสาจิมา จะมาอัดจัดเถอะโตมีอีน้องยีอัดจักรปู่ยีอีจีลาบาบีดีโตมีลุงยูจูมาขนาดนั้นจังด้าจะมามาเชื่อเลี้ยนเนี่ยนิวเต้น้าสูนียาจีเชบาดีทุกจังโตมีแทนดูสายได้นิสเอมีอาพิสุยาดีอาจารย์เล่หัวใจจีบยงลูจังกูด้าอดีกาทายุยีกาเชิงสวยเกบาดี ดูยีกามาเป็นโตมิกาวิทยากรน่าเลยเด็กไม่เหมือนมูไปยีกูเป็นเนี่ยนี่จะลาบีกูเนี่ยเนี่ยเป็นไงบ้างรู้หูแต่ยอโตบารีที่ลาบาดีดีโตมิอัชมาเสียชายุ่งจีเซียชีลาบายดูโตเพื่อนหาวิ่งขยันบามูจะมาโตมิโกและเธอยามาไม่เย็ดดีบ้างมิสเอมิมาเลยจะมาพิจูซาปรมานิกา พี่ตัวก็เลี้ยงวิญญาณโยกาตัวตัวตัวลูลูที่ลาตัวเลยดาวดากรีเอซีจะจังละกันจะมาเดียวเอเชียนพี่เศร้าชอบยูซูมูจังละกันโยกามาชีตัวจะชีตัวดีได้นับถอยแต่สิ่งตะขาทำมาตัวเราเบย์จะเจอหนึ่งเดียวอัตโตกาลีนี่ตาทันดาสีลาบาดี ทุกอาทิตย์จะมามาไม่ได้ตีเล็บพี่มิสเอมี่อีอบอรีอโมบิเซียกว่ากลิมยาโกตุยอาซาเลบิวดาพี่ตัวนับผู้เสียมาอโลกุตตะตะกูดามะกามิสเอมี่อีจะเป็นยาโกเชนิมเบจินตะกูลงโกยูนิพันเดตัยชูเซนเจซิจินอคังกุเลนันนัดตันเชนเซนเจอเนจิมเบจินเป็นอุกลิมยาเรเป็นยาทูไซกาซีจูนูเบียพันนิเบจิน สาธุลมยากูบ้ากูกรุณาสีนาอะไรอ่ะลูกกันบีเกียมิสเอมีมาป่าวเวนจีอาเชนีพิบิ่งเป็นมูจ้าสีปูยิ่งฉันตากาดันลันซันซันสีลาบายทุกอาทิตย์จะเข่งกามูมิสเอมีดีเดียวเทกระดิ่งจีตะลงเนี่ยเลี้ยงกามกูเวรนากูกูดุยยี่โยกาลิติเทลินิเกลียนจะคู่มูกาอาเชนคุยอะไร สาวมีตั้มมาจันสามยาโกพบยาจิมจะมาสีเจ้าหน่ายดูเกียบองกลิมยาสีอยู่นี้เยี่ยมเวียดูเกียบองกลิมยามาอาซาจะก็เตียจะพยาเกียมิสเอมีมาสีปีลับยาวชิเลียเพียงแค่ลาตอมยานาจิมาตะคาตะคารินเพียงยองกลิมยาตั้งวิลาดีโกเป็นตุยาบาย อีดูมิสเอมิโอพิจูยานาเจ้าคิงกาลาวเซ่ทุกทุกจริงๆไม่ใช่หรอเบ้ตาวันจุ้ยกูกงยุ่ยเสนียดีหูตระตบมาทามีโรตีอัดยิ่งจีซูเชนวิรนาเตอพาจิตาอัวพิจินโดซีรนาพิลเล่ตาวันทันียดีน่าจะมามาโดมินิปตะยุ่ยเซอเนงเงอเนทันยุ่ยตาเกบาย จะคิงอะไรปูเป็นจริงสวยมีจริงมาเปลี่ยนทางลงลาเบ้กางเอเอ็นนี่ตาโอ้โดมีโดมีชื่อไรชาราพี่จงลุหูจะน่าจะดีเย่ตัวน้องยี่เคยเล่นชมวิบาร์จีหูดอสีดานารูดาเลย์ปูมูแล้วมูลาจะดีหูสุยาบารมีตัวกูจะมาอารมณ์ชิคิมบายเนื้อหัว ทุกตัวทุกคิมูอพีปังเดียมิโกกาสิกุมาเทย์ตัวอัตราเป็นเชบารอดีจะมาอัตรากาเทย์มิเซนซาบาทุกตัวมิสเอมี่จะมาเอเชียนีอันนี้ดูจะลาบอย
โลกาตันนี่บ่งดูเนี่ยดีกว่าอังมีล้านสุดเจ้าหนูกูบ้านี่สิแม่แม่สายเมียยี่ยี่นี่เก็บบาดีโดมิทังอะไรตุ้งลูนารีเดบงเดข้าวนี่พินนี่ยี่แล้วมันเลยนายเอาชินียาบ่มีที่อพยพเองกรีซนายงานโลกามีแต่มีจีเดบ้าอุ้ยจะเปิดดีกูเข้าไปยามีเจ้าเมียนี่ดีกว่า อะไรอย่างนี้มีอะไรยังเช่นพี่ลาวีข้อจริงที่เจ้ามีบ้าสาเหตุจริงอยู่ยี่ปุ๊บบาดีตู้สามยารีจะมาเนี่ยเนี่ยจะเว้นกองอ่ะมิสเอมี่จะมาเจียนสุดท้ายยาดีมาเลยอ่ะมอร์โกเป็นพี่บ่ายดูดอโตมีเอเบียเป็นสุดท้ายสิกามูตู้สุดท้ายเนี่ยเนี่ยที่ยังก็เขียนลาบ่ายอ่ะเจ้ามามิสเอมี่ดี เสียกันเลยทั้งโยกกันเลยจะยังบีบพี่ตาพี่ยูที่จะเช่นจีสิลูวัลลูแต่ต้องแต่งสวยสิ่งไหนยามาไม่เลิกกูแล้วบ้างทุกอาทิตย์มิสเอมี่มาจะคุยกับใครไม่มีบาดาตัวหลานลูกชายในดีดีหูสุยาดีได้จะมาพี่กูชูมาด้วยปูมาดาไม่ยิ่งไม่ยังตัวหลานในเลยเนี่ยตัวอาพี่มู ไอ้ยาบอเรนเลี้ยงเลี้ยงนี่ยากาอาซาต้องมาเลยตัวใจจะตีอาซาต้องมีกูจะไม่พบว่ากามีมีอะไรก็มัวยาดาชีอาเชฟยูลาซิกามูเทบีฮ่าฮ่าเป๊ะเป๊ะซาลาดิมิชิลาบ้าอาซาต้องเนปาลาอยู่เอ้อชินเนนิโดเลมิสเอมี่มาปิงกูอาพีเขาทำมาจอดูพี่ดีอัลลา เสียสองจีสองวีนี่ดีพี่ยาอาชาชูนาเดลุมามามยาเกิดตัวแต่ยินยินจะยูเลวีเลวเชนตอนยูเดียวเวรนากูมีเกบ้าอบ้าเกบ้าฮิเชนซาติรูกูเลวลีเมชิเวแต่ข้าแต่ข้ารู้เงี้ยสิมยูเน่ท่านจะปาดีดีตัวยารินจะมามานี่นี่เกิดกับจูซูยาลีลีมิสเอมี่อาจารย์กูตียาลีลีพี่ต่อจังตัวเรียน เงี้ยวันที่จีปานี่ยี่แม่จะไม่จะปมยาโกลูลูฮงกาลาโรกาอพยพมาเปียสั่งเลยยี่พิสูจน์ในมันเก็บบารอดีทุกพิสูจน์ยานายมิสเอมี่ดีจะมาอีแต่ตาช่างจีมูโกอัตโตกิวตาไซชิดีโกเลตุยาบายทำไมซาจินเดนซาอยู่ยี่โจจินเดนเลยยี่โจกาอนาอยู่มาเลยใจบาดีเนี่ยนี่ได้งานไหนทุเรียนจะมารู้ เองดูไม่เป็นมันเนี่ยอาจจะเป็นลมตาบาดีจะมาเรียนอ๋อทุ่มเชียวเองดูเป็นยังอีเลสเซนี่มีตัวตะขาก้าบารองเชียนเป็นยังจุกลิตันเต็มเจมเจเน่ยังไงอยู่เนี่ยเมจิโอเกลิพิชลูลาฮู้ล่ะตัวเป็นเนาะยิ่งมั่วชัวร์เป็นลันทรบาลาที่แค่เนี่ยมาจะโกงเนี่ยฮู้สูบบาดีจะมามาเลยอพาร์จี จำยูใส่จีโก้เปียงกาทักเขียบาดีอาตันอาเปียจะไล่ตีมาเลยมิสเอมิโก้มีดูชาบาเลมีทูจ้าตัวข้างโก้จะมาตั้งเชียงอ่างเล่จิมจูเปียนเป็นนิลเลียนเนลุงจีตัวอ้วนเนี่ยลายอยู่ไอ้ยาโปกาจีนิปตาบาดีจีอิงกาพี่ลูกพายเอ๋แม่งาตั้งกระจุยจูกงบามิสัตว์พี่วิบันตาบาดีดี แต่ในเรื่องมูจะมาตัวขันตัวยาวเขยวีซีได้อภิรุณเลี้ยงพงศ์ตกปีนี้ก็มิสเอมิก้าไปยังฮู้ฮู้มันดึงงูหน้าไปอันเสรีมางายยันดูสิเดชูเกสันฮู้ใครไล่บาดีจะมาเลยมันดึงงูหน้าไปอันเสรีกูพิงวีชาจีก้าเช็คเคมิสเอมิรู้อภิรุณก้าต้องหันดูดอบิโกจิมยา สัญญาเนี่ยปู่เพื่อจะอันนั้นยากุตาตุยาตาพี่ไม่ใช่บาลามิสเอมี่หูเปียนวีเปียวเลยอะมิสเอมี่ดีป้าหูตะคงเอาอะไรบีมาจีติดติดชะชะจีงามันนี่ก็ไปเทท่าเกดีละไปเอาตัวไปเลยหูเทจีใครนี่เปียนมาอีเนี่ยเพื่อนอันเสกลีเดรินจะมาหน้าอังชาเปียนมาอีตัวเปียวตัวยืนดูกูลงว่าชาวีมาดีบ้าทูจ้า มาดูบาบูมิสเอมี่พี่ก็ดูเนี่ยเพจูรีเบชิบาร์เอหูเปียวเลยอยากเปลี่ยนดินให้มิสเอมี่มากางจีทองท่าลาบีเลยเด็กดิกที่ยามากเลยชัดเจนเนี่ยลาอยู่แค่อันเสื้อคู่โลดีกูหูเส้นเนี่ยแม่เนี่ย
Tanlan-tanlan-gu, huyan-di-yan, lo-ni-ba-di. Ido-phi, fu-mei-ma-di, tam-ma-a, tam-mei-a-yue-ta-yui, ka-chi-mu-ji-lo-ni-di-gu, tam-ma-di-ba-di. Do-do, im-ya-ma-yang-bya-lu-di-da-phi. Padu? Tam-ma-sa-ko-ma-song-di-mi-bien, cho-ro-ji-di, an-a-di-do-s-tien-do-sa-ta-ni, tam-ma-a-le-ji-bi, nyak-kong-da-pa-gu, han-ba-ba-si-lai-bi-le-yin. Migu atin suega shooting a year, pasa yu yun ne. Oh, bayang sura, ni be oo. Mati emi bemele. Hu, do not do always awo, a tapian albian ziga, a tamma ne, me like badi. Tama say drin, tongan and dota pitawai. Dodo, Miss Amy a, Mati emi who cobon tolling. Igana, Miss Amy E. Nada da upia me who do me the pit. Tonight the mya, Nenatago chewing. Okay, Jamata be bioba ome. Canagali to say, who biogega, a portato, beda kebadi. Legato bato, Jama ayadrin, a dojiga, langi. Miss Woolly was in a muroga, jala elu biola, jala. Who, all I party di. Jamale, Miss Amy E. a canwindo, go show you winga. Miss Woolly, de, Maji Emigo, preaching lo. Jamazagama song de mi gabin. Gamima, labian me. Who, Miss Emiga, Nini Nunuji, the Dinshaga, Nila ya. Jamama, Meneji, Alayida, Kigana ye damet, Tramatuabe, Siabarodi, Tuzinri, Miss Emiga. Gay, Banya, Mabura, Nata. Diga maga ale. Shisaka lenida. Mati in pisiri yamalalu. Deba lamate de bula suragu labitida. Dido. Diga ma a cane yawi. Ni a canega bego mamatone dila. Bido. Ho, who subaboma, ni tiny. Be mamatane. Diga ma. Edi supa mamatanzine. Tanzia, sinchini, and tameka mamahobu. Nima doing with the yoshiba ye. Mati boo sudong ni de gama. Johnny bien de pie. The mama, a party nail pipongu, ye jinga. Hoke 99 so ye. Outer do sing ye, the gaga, trammy a burin. Maji Amy, a malay, Maji Amy ye, ni tang gong ye la, eh? Salutalu yo gong ye la. Nimali, washing a murogan nibi, lan lambido sipula yara, Maji Amy ye, mpiovanido. Neither tang da ye no. Udo, the te pupu pio dani adu, the cargo dunga. Miss Uli, when you la the pi, the male, ye jinjini, Miss Amy in a tago, a gay kalaye, the cargo, pila yabadi. Miss Amy ma, to get do, ugly a nip yoga, when la do a tango jadi nipping, nakalo la hampi, nena di dindwa yaga. Eh, nam de de babu. Niro sipia tomabe. Hu, si ge lu. Isa to a dangine, si yui, bu mo lai badi. Jama mamu, ye jin zego meneji mute ye, Miss Amy Bora di a dine, suparin toy tanya badi. Miss Uli di, tanzea lajia, Madrid the pit. Silly mantindo, quisi galego, Miss Amy ea bedu, suey tanga, neconta si chin it. Emily, me piogam piogam, maji emi, eh? Benim ya piovale. Hehe, maji emi metina in debabu, maji emi, eh? Toto jamabi, anitiato, nim, niame, maji emi ba. Hehe, nenari down, a yinga tat lanlo, inga lurong, be lamelo, maji emi, eh? Who, what's in a muroga, jenna grega, a in a meaning lo, a loti gale, de lo kiarago. Hehe, who? Pacho Pachi, Pishesha Pioni Badi, Miss Amy Maga, Natao Yi, Shinla Domina Taji Pi, No Candy Toga, Jinni Badi, Sagatalo Mamma Joba, Jamama Mu, Dimata Shansa, Quiggly Boring, Dingy Deling Lane, Mapipi Arm, Matamata Tangle Ye, Nina Shudian, Josia Laya Shidu. Mrs. Woolly Artiga, Mapiomi, our name Nanata, Niababidi.
တကယ်ကိုပါပဲမကြီးအိမ်ကြီးရဲ့အိမ်ကလူကြီးလေဝါရှင်တန်မြို့တော်ကတထီမင်းကဖောက်တယ်ကြီးရဲ့လို့အိမ်ခေါ်ပြီးညစာကျွေးအမလီဟင်းတွေကလည်းစုံလိုက်တာမှမပြောပါနဲ့တော့မကြီးအိမ်ကြီးရဲ့ပြီးတော့လေသူ့မော်တော်ကားကြီးနဲ့လျှောက်ပြီးတော့အလုံယုံကြီးတွေကိုခေါ်ပြကောင်းလိုက်တဲ့မော်တော်ကားကြီးမှထိုင်ရတာအိပက်အိပက်နဲ့ပြီးတော့လေတထီမင်းကအိမ်ကလူနဲ့ကျမကိုတော်စကံပျော်ဝေးစားဆိုပြီးခေါ်သွားသေးတယ်မာကြီးအမီရဲ့အေးဟိုအိပက်အိပက်မော်တော်ကားကြီးနဲ့ပေါ့တော်စခန်းကတထီးကြီးရဲ့အိမ်ကလည်းခန်းနာလိုက်တာမှမပြောပါနဲ့တော့ရေကြီးတက်တာတွေအတန်ဖန်းဆက်တွေရေကူးကန်တွေနဲ့အိုးစုံလို့စုံလို့အိမ်ကလူဟာအဲ့ဒီရေကူးကန်ထဲမှာတထီးကြီးနဲ့ရေကူးရင်းတထီးကြီးကခမည်းနဲ့ရေကူးရတာကျုပ်တိတ်ပျော်တာပဲဗျာလို့ပြောလို့ရေအကြကြီးကူးတာနဲ့အေးမိလာတာပေါ့မာကြီးအေမီရေဟေးတတိကရိုကြီးကလည်းလီမစ္စစ်ဟူလီဤရှီကပါရီကပါပြောနေပုံကိုမြင်ရကြားရလီလီကျမမာလေရေချင်းလီလီရှိပါတော့သည်မစ္စအေမီကနားထောင်ရင်ထောင်ရင်ကပင်နားမခံနိုင်တော့သည့်အလားအေးတဲလေလူမမမေးကောင်းနဲ့ညီမပဲဟိအဲ့ရပေါ်မှာမထနိုင်တဲ့လူမမကိုလာပြီးရေကူးတာပျော်ဝိစထွက်တာတွေကိုပြောနေတာနေရကြလာတယ်ပြီးတော့ညီတထေးကြီးကညီကိုတဲလေငါမပြောလိုက်ချင်ပါဘူးဟုပတ်ကြံတိုက်တိုးလီရောမစ်ဆူလီမာမျက်နှာပြက်သွားပြီးအမလီမာကြီးအမီရဲ့ပြောရမယ်ဟုမျက်စိမျက်နှာထားခက်ခက်နဲ့ဖြစ်သွားပါသည်ဤအချိန်တွင်ကျမမဘေးကနေ၍ပြုံးစီစီဖြစ်လာသောမျက်နာကိုအတင်းရွတ်အင်ရီဆယ်လီယာမစ္စဟူလီ19ရက်ကန်နှင့်ကျမကိုလှမ်းကြည့်လိုက်သည်၌ကျမ၏ပြုံးစီစီမျက်နှာထားကိုမြင်သွားပါ၏ယနေ့အပိုင်းကိုဤနာတွင်ရက်ခွင့်ပြုပါရှင်ဆက်လက်၍အပိုင်းတစ်ကိုစောင့်မျှော်အားပေးကြပါဦးရှင်အပိနာစင်ကြသူတဦးတယောက်စီတိုင်းကိုကြီးစုအထူးတင်ရှိပါရရှင်ဘေးကင်းလုံခြုံ၍စိတ်ရှမ်းသာကိုကျမ်းမာကြပါစီရှင်